ဒီပွဲသက်လက်ကျရှုအပင်ရဲ့ပြည်သက်များအားလုံးမင်္ဂလာပါရှင်ရန်ကုန်မြို့ထဲမှာကျွန်မပြုလုပ်နေတဲ့ပွဲခဏတွေတို့ပရိသတ်များတို့ရဲ့ရုပ်တက်ဆက်ပေးနေရဲ့ရန်ကုန်မြို့ကြီးရဲ့စီစဉ်နေပဲကျွန်တို့လိုက်ပါတယ်ဒီနေ့ရန်ကုန်မြို့ကြီးရဲ့စီစဉ်မှာပရိသတ်တွေကိုရုပ်တက်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်ဒီနေ့ရဲ့ပွဲခဏကိုပရိသတ်များကျရှုစေဖို့အတွက်အခုလိုပဲရုပ်တက်ဆ
ပရိသတ်များကိုမြင်တွေ့ရတဲ့ပွဲခဏကတော့မင်္ဂလာတုံမြို့နယ်ကုန်းတလပေါင်ဆန်ပြကြေးရွာမှာတည်ရှိတဲ့တိုက်ခွဲအမှတ်30နဲ့သဲင်္ဂူဝိပဿနာဓမ္မရိတ်တာရဲ့ရွှေချမ်းဟိန့်ထက်ဓမ္မယုံကြီးမှာဇင်ပါပြုလုပ်ခဲ့တာပဲဖြစ်ပါတယ်။အခမ်းအနားကတော့ Zifan Forest Company မိသားစုများစေပညာလောကမှဆရာကြီးဆရာမကြီးများဖိတ်ကြားထားတဲ့ဧည့်သည်တော်များစုံလင်စွာတက်ရောက်ခဲ့တာပဲဖြစ်ပါတယ်။အခမ်းအနားနဲ့ပတ်သက်ပြီးတရှိလူသများတွေကိုလည်း Zifan Forest Company မှတာဝန်ရှိသူတူကိုမေးမြန်းပြခဲ့ရမှာအခုလိုပဲဖြေကြားပေးခဲ့ပါတယ်ရှင်။အမတို့အနေနဲ့လေဒီနေ့ဒီဘွဲကိုလာတဲ့ဆရာဝန်ကြီးတွေပေါ့နော်ဆရာဝန်မကြီးတွေအကုန်လုံးပထမအနေနဲ့အမပြောကြားချင်တာတော့ဒီဘွဲဖြစ်မြောက်အောင်သူတို့လာပြီးတဲ့အတွက်အမတကယ်တော့ကျေးဇူးအများကြီးတင်ပါတယ်။သို့ပေမဲ့တကယ်တမ်းကျတော့အမကသူတို့ကိုကျေးဇူးတင်တာထက်ကျေးဇူးတင်တာထက်တကယ်တမ်းဒီအမကျေးဇူးရှင်တွေကိုကျေးဇူးဆက်လိုက်နိုင်တယ်လို့ပဲပေါ့နော်အမစိတ်ထဲမှာပနာမအနေနဲ့အမဒီလိုယူဆတယ်နောက်တစ်ခုကတော့ဟိုကျေးဇူးကိုကဆက်တယ်တကယ်တမ်းတော့သူတို့အတွက်ပဲညီမရဲ့သူတို့အတွက်ပဲပေါ့နော်သူတို့ဒီဟာကိုထိုက်တန်စွာခံယူသွားတယ်ဒီလမ်းကြောင်းလေးရသွားတယ်ဒီနီးလမ်းလေးရသွားတယ်ဆိုရင်သူတို့ဒါကိုဒီနီးလမ်းလေးနဲ့ပေါ့နော်ဟိုအမတို့တရားတပွဲနော်သူတို့နင်းပြီးတဲ့အခါမှာပေါင်းကူပြီးသူတို့လိုချင်တဲ့သူတို့တရားနီးလမ်းတစ်ခုနဲ့တော်ရမယ်လမ်းတစ်ခုကိုသူတို့တွေ့ရှိသိရှိသွားတယ်ဆိုလို့ရှိရင်အမတို့ဒီပွဲကျင်းပရချိုးနဲ့ပါပြီညီမနော်ပရိသတ်များရှင်တိုက်ခွဲအမှတ်30နဲ့သဲင်္ဂူဝိပဿနာဓမ္မရိတ်တာဗဒနာနာယကတောတပတိမတ်ရှုပွဲကျမ်းပြူအကမဟာကမ္မထာနာစရိယဘဇန္တာစန္ဒီမှာဆရာတော်ဖျားကြီးအားအမှုထားပြီးတော့ Zifan Forest Company မိသားစုကနေတာဝန်ယူကျင်းပပြုလုပ်တဲ့ဝိပဿနာကျင့်စဉ်အမေဖြစ်နေတေခြင်းဆင်းရဲဝေဒနာမှတနာခွာပုံလက်တွေ့ကျင့်ကြံအားထုတ်ပွဲကိုပရိသတ်တွေကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်အခမ်းအနားကိုတော့နမောတတ3ချိန်ရုပ်စုဖျားကတော့ကဖွင့်လှစ်ခဲ့ပါတယ်အဲ့ဒီနောက်မှာတော့ကျေးဇူးတော်ရှင်အောင်လန်ဆရာတော်ဖျားဤထက်မှာ၅ပါးသီလခံယူစောင့်တည်ခဲ့ကြပါတယ်ဒီလိုပွဲတွေကအများကြီးလုပ်တင်တာပေါ့နော်ကျွန်တော်တို့လည်းကိုနီးနဲ့ကိုတရားဓမ္မလိုက်စားပေးမယ်နီးလည်းမကြောက်ဖြစ်နေဆရာတော်ကြီးပြောသလိုပဲအဲတရားဟိုတော့စနစ်ကြကြနဲ့ဆရာမပြနီးမကြလို့ပေါ့နော်ကိုယ့်ကိုလုတာတဲ့ဆိုင်တော့စနစ်တကျလုတာပို့ပြီးတော့ထိရောက်မယ်လို့ကျွန်တော်ထင်ပါကျွန်တော်ចောင်းသားစာတင်တော့လေသေးချာလေးစနစ်တကျလေးသိပေးနိုင်မှာចောင်းသားတဲ့ကျွန်တော်ဆရာတော်ကြီးပြောသလိုပဲဒါကြအခုဝါလုံးပေါ့ဝါလုံးပြီးတဲ့ခါကျတော့ကာကြီးခါဝေးကျွန်တော်တို့တက်နိုင်မယ်လို့ထင်ပါတယ်နောက်တစ်ခါကျွန်တော်တို့ဆရာဝန်တော်တော်များများကတရားနဲ့တော့နှီးတယ်နှီးရတဲ့ဝေးနာပေါ့နော်နေ့တိုင်းကျွန်တော်တို့အနိစ္စဒုက္ခအနတ္တတွေကျွန်တော်တို့မြင်နေတယ်အဲ့ဒါကိုသိချာချာကျွန်တော်တရားဘက်ကနေပြီးတော့မသုံးသက်တတ်ဘူးဖြစ်နေပါဘူးအဲ့လိုသာဆရာတော်ကြီးရှိမှနှီးနာယူပြီးတော့သုံးသက်မယ်ဆိုရင်တော့ကျွန်တော်တို့ကတရားကိုမြ мян လေးတော့ခံစားနိုင်မယ်လို့ထင်ပါတယ်ခင်ဗျအကျိုးကျေးဇူးတွေအများကြီးရပါတယ်ဟုတ်ကဲ့ကနမှာဆိုရင် Zifan Forest Company မှာဒရိုက်တာတော်တင်တင်ဆက်ကနေရှင်လင်းတင်ပြအပြီးမှာတော့ကျေးဇူးတော်ရှင်အောင်လန်ဆရာတော်ဖျားကြီးမှဩဝါဒစကားများပြောကြားခဲ့ပြီးဝိပဿနာကျင့်စဉ်ဆိုင်ရာအမေးဖြေများပြုလုပ်ခဲ့ပါတယ်ဝိပဿနာကျင့်စဉ်အမေးဖြေပြုလုပ်မှုနဲ့ပတ်သက်ပြီးစေပညာရှင်ကြီးတဦးမှလည်းသဘောထားအမြင်များသုံးသပ်တင်ပြခဲ့ပါတယ်ဒီနေ့ပွဲရတော့ဒါဟိုမျိုးကပထမဆုံးအမျိုးအစားလို့ပြောရမှာပဲ။ညသွားပြင်တရားပွဲတွေရှိတဲ့အခမ်းအနားတွေရှိဆိုပေမဲ့ဆရာဝင်းကြီးကိုပဲစုပြီးတော့ဒီကဆရာတော်ကြီးကိုဝိပဿနာနိဗ္ဗာန်ဆရာတော်ဖျားဟိတုနဲ့ပထမဆုံးအမေးဖြေ
ပြုလုပ်ဖို့အတွက်ပေါ့နော်စီစဉ်ပေးတဲ့ပွဲဆိုတာစိတ်ဝင်စားဖို့ကောင်းပါတယ်နောက်တစ်ခုကလည်းဒီဆရာဝန်ဒီမှာရှိနေတဲ့ဝိပဿနာနဲ့ပတ်သက်တဲ့တွေးဟာတွေပေါ့တွေးဟာဆိုတာတဲ့ကိုမလုံနေရင်မှအဆင်မပြေတာတွေမလုပ်ဖို့တဲ့လူတွေလုံနေရင်မှတွေးကြုံရတဲ့အခက်အခဲတွေကိုမေးရမယ်အခမ်းအနားဆိုတော့စိတ်ဝင်စားတဲ့အကောင်တလူကိုယ်အတွက်လေ့လာမှတ်သားမယ်ညမယ်အချက်တွေလည်းဆရာတော်ဖ
ပရိသတ်များမြင်တနေရတဲ့ပွဲခန္ဓာဆိုရင်နောက်စီဖန်ဖော်ရက်စေးကွန်မြူနတီကနေမှာကျွန်မပြုလုပ်ပြီးရမြန်မာနိုင်ငံကဆေးပညာလောကကဆရာဆရာမကြီးများအတွက်ကောမှပညာကုန်တိလကုန်တမားကြီးတို့ကိုတို့ပွားစီပေါ်အတွက်ရည်ရတဲ့ပွဲခန္ဓာကိုပရိသတ်တွေကမြင်တွေ့ခဲ့ရဖြစ်ပါရဲ့ရှင်ဒီနေ့ပွဲခန္ဓာကိုကြည့်ရှုနေတဲ့ပရိသတ်တွေကကုသိုလ်တရားတရားများပေါ်များနိုင်နေမယ်လို့ယုံကြည်ပါရဲ့ရှင်ဒ